ခီးသွားလို့ရှိရင်သိထားတဲ့ပေါ့နော် airline အမျိုးအစားနှစ်ခုကြောင်းပြပေးသွားပါမယ်เนาะနံပါတ်1ကတော့ budget airline ပါ budget airline ဆိုရင်တော့ဥမာအားဖြင့်အများသိတာကတော့ Air Asia တို့ပြီးသွားလို့ရှိရင် VNjet တို့ပေါ့နော်ဒါတွေကိုတော့ budget airline အနေနဲ့အသိများပါတယ် budget airline ကတော့ hand carry 7kg ကိုတော့ခွင့်ပြုပါတယ်ဒါကိုလက်နဲ့ကိုတည်ဝရမယ်ပေါ့နော်မကြောဖို့အိတ်တို့ luggage အသေးစားလေးတွေပေါ့နော် budget airline ကတော့ဘာ flight မီးမှမကြွေးပါဘူးရေလိုက်ပါဘူးနောက်တစ်ခုကတော့ service airline ပါ service airline ဆိုရင်တော့အများဆုံးအသုံးပြုတယ်မြန်မာတွေအများဆုံးအသုံးပြုတဲ့ MAI ပေါ့နော် MAI ကတော့ service airline နဲ့မှာတော်တော်လေးဈေးသင့်တဲ့ဈေးတစ်ခါလေးဈေးကိုအရန်သက်သာတာမျိုးနဲ့ budget airline လောက်ပဲရှိတာမျိုးတောင်ရှိတတ်ပါတယ်သူကတော့ flight မီကြွေးတယ်ဒီကိုယ့်ရဲ့ဝယ်ထားတဲ့ class ပေါ်မှာမူတည်ပြီးတော့ပေါ့နော်နိုင်ငံခြားထွက်ဆိုလို့ရှိရင်တော့ 30kg luggage အကြီးကိုခွင့်ပြုတယ်ပြီးတော့လေယာဉ်ပေါ်ကိုလည်း 7kg luggage အသေးလေးယူလို့ရတယ်ပေါ့နော်ဒါဆိုရင်တော့ကိုယ့်ရဲ့ trip ပေါ်မှာမူတည်ပြီးတော့မာကိုဘယ်လိုမျိုးလက်မှတ်ကိုဝယ်တင်လဲဆိုတော့ခါကြတော့ကိုကဒီကြောဖို့အိတ်သို့မဟုတ် hand carry လေးနဲ့ပဲပေါ့ပပလေးပဲခီးသွားတယ်ဆိုရင်တော့ budget airline ကနေဈေးသက်သာနေရဆိုရင် budget airline နဲ့သွားပေါ့နော်မဟုတ်ဘူးကိုကတော့ခီးသွားတာရက်ကလည်းနည်းနည်းရှိတယ်တို့ဆိုရင်ဓာတ်ပုံတွေပါတယ်ရိုက်ချင်တယ်ဆိုတော့အများကြီးတည်တယ်ဆိုလို့ရှိရင်တော့ service airline နဲ့ရတယ်လဲဈေးသက်သာအောင်ဖြတ်လို့ရပါတယ်ဒါဆိုရင်တော့ airline နှစ်ခုအကြောင်းပြပြလိုက်ပြီเนาะဆိုတော့ဘယ် airline နေစီးဘူးလဲဆိုတာလဲ comment လေးနဲ့ market ပေးအောင်အတွေ့အကြုံလေးလည်းဝေမျှပေးခဲ့ပါဦးရှင်ဆိုတော့နောက်ထပ်ဗီဒီယိုလေးနဲ့ထပ်တွေ့ပါမယ် bye bye